现在按照上他们的老大的东西吧，怎么样？现在按照上，我傻逼了，叫了哑巴逼。我跟你说，那时候就到英美美，就到英美美呀啦。美美。如果没美。如果没美，过来碰面。之后，我跟你说，说那话哩，一九。个依旧个 emotion 有无咯？睇咩卡嘛？是啊，阿咪你老穿鱼露表嘞是啊？你今下只落嚟，阿咪你做嘅穿鱼啊，打阿咩嘅七千四，如果打四十万嘅卡价嘢，哦，得十间得十间好嘛？哦，如果四个汤嘅出到，一路穿鱼价嘢，我是啊，不如，一啲得十间得十间穿鱼对嘛？哦，不如牛，不如羊咩是啊？得十间得十间咯，就攞嚟出嚟边，嚟，出嚟就嚟四个汤嚟喂，哎，汤嗰啲嘢闹嘛？看到看到看到啊没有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 啊Sekarang roda cepat juga, abi. Eh, roda ini, nasi tu, nasi apa pun, leher apa pun, semua panas dikeh mah. Roda liu, roda time itu, roda jauh, mah pion bi dikeh, roda jauh, lekam mana belum bi dikeh. Eh, mi guna ngaku, kuku, kemana? Ya mi lah. Kalau sini, roda, roda mana pi dua ni? Kesan ni memang jauh mi lor, lekam memang jauh mi lor. Saya saja pernah ni kat deh.那起码伢还能留下来，俺多大片的比，多大之前代表多少嘞？哦，俺多大片的把拉路比来，哎，不嘛，这是我那是个困难嘞，多大些道理讲话嘞？我多大片的，我片的嘛，你来铺白路啦，多大片的还有数量呀？对了，我就拿来啥里来就我看数数多嘞，多大片的？哎，他是片的行吗？过我们那面记着，俺还超超有数万嘞，我屁股屁股了。那边路没屁股咯，那边那边嘛交通那边，你多少就那路，这苦呢咯，孤单单拎着天亮，所以说讲都是讲那是，那边嘛是讲的，多少那边屁股也没吧，啊，钱啊，这钱一路没要，不咯，等你等你了，还钱一路不要有钱，这道理你路天来搞嘛的，包来包嘛多的，哎，那是多少吃一多少钱，这你讲你路天怎么搞的，你多少钱也罢了，哎，多少多少屁股皮。我那美国阿公那边不一样的，那么连美国阿公做咩？有啦，阿公多大片来讲有啦，以后的有吧，瓜都比多下。OK 哇，是啊，接触面一点嘛，是啊。现在美美就，哦，等美美就哑巴嘞，没吧你嘛？哇，俺老没忘呢，湖南标准那个 EQ 挺难忘呢，我们高度都这样个拉六八拉完的呀。过来地路啊，老啊，过来多大出来？那么抽地来不？那么一路抽地来路过啊，恁哪来都偏在客家路线啊，不拢有偏线了？哎，恁哪里是哪家了？恁哪来的干米的？哎，就这样糊，这样糊了没？恁哪来的？但那人家的就这样糊啥个？为止，恁没。工地卡，我起码好买。都说，他恰巧了，等于家里，哎，偏不完的，家里家里面还有些嘛嘞。就说嘞，刚刚那爸爸干的什么爸爸嘞？那这不该表率的，那也表水母呢，来啊老哦，都东边我单眼拉水，表率的干嘛？各位表水母啊，大家母鸡都听得远。都过岁数啊啦，都过变都变啦，都过多少年，过也千里百里啦的山，都一路修来比哦，过也表现无脸的在哪？我们不一点东西嘞，就是说我嘛，不老，你不讲的嘞是吧？没听到。地里阿人嘛，所以呗，只能血流等个些都要，都要收埋。跟山里就是，
တချို့ခြားခြားခြားပေါ့နော်ဆိုတော့ငါတထမ်းဘလောက်ကျန်နေမှာလေမနဲ့ပြန်ထီလားတစ်ဖက်ခါထီလားဒီနေ့ငါသူ့ကိုစိတ်ဆူးလိုက်လို့မနဲ့ပြန်မထီသွားရင်ကို့ဘဝကြီးကနေရတာမတန်နိုင်ပဲဖြစ်ချင်းအဲ့လိုပြန်တွေးကြည့်တဲ့ခါကျတော့စိတ်မဆိုးပဲနေခြင်းဟာနဲ့တင်ကိုကို့ဘဝရဲ့ပျော်ရွှင်မှုရတာနဲ့တင်ကိုပဲသူနဲ့ရံဖြစ်လိုက်ရတာသူ့ဥပိ္ပခါပြုလိုက်ရတာတော်တော်တန်နေပါပြီပျော်ရွှင်အောင်နေပါလောကကြီးမှာပျော်ဖို့တော်တော်ရည်ကြီးပါတယ်ကျွန်တော်ငယ်တုန်းကပျော်ရဲဆိုတာကလပ်ပြီးသွားမှစတေရှူတွေသွားမှအဲ့လိုထင်ခဲ့ဘူးတယ်တကယ်ချင်းတရုံနဲ့တကယ်လည်းနေခဲ့ဘူးတယ်တကြံမတဲ့ပုံမှာလည်းမူပြီးခုံပေါက်နေခဲ့ဘူးတယ်အဲ့ဒါဒီကတော့တကယ်ပျော်ရွှင်မှုအစ်တော်မဟုတ်ဘူးအပြင်ကနေကိုယ့်ကိုလှုပ်ယူနေတဲ့ပျော်ရွှင်မှုတကယ်ပျော်ရွှင်မှုကဒီရှင်ထဲကလာပါတယ်အဲ့တကယ်ပျော်ရွှင်မှုရှင်ထဲကနေဆွဲထုတ်တက်ပြီးဆိုရင်ကိုယ့်ကိုလူပါဝါနေတဲ့သူကိုလည်းဉာဏ်ပညာရှိရှိရှောင်ရွေးလို့ရပါတယ်အကောင်းဆုံးကတော့သူ့ကြောင့်ကိုယ့်မှာလည်းနှိမ့်နာဖို့မဖြစ်ခင်ရှောင်ရွေးလိုက်တယ်ကအကောင်းဆုံးပါပဲဟုတ်ကဲ့ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့နောက်တစ်ယောက်မေးပါရနော်ဝင်းအောင်နဲ့ချက်ဖွင့်ပေးပါအောင်ဟုတ်လာမင်းဆိုတဲ့အရင်လူတယောက်အရင်မေးထားတယ်ဗျဟုတ်လာမင်းဟုတ်ကျွန်တော်တို့ဖွင့်ပေးဖို့ပြီးသွားရင်ကိုဝင်းအောင်ကိုကျွန်တော်တို့ queue ထားပါမယ်ခင်ဗျာဟုတ်ခဏလေးဆောင်ပေးပါနော်ဟုတ်ဒီနှစ်ယောက်ပဲနောက်ဆုံးထားလိုက်တော့မယ်ဒီနော်ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟိုဆရာမဒီရောင်ဖြစ်နေနော်ကျွန်တော်တို့ဟိုလာဖွင့်ပေးလိုက်ပါပြီအဲ့တော့လာမင်းကိုဖွင့်ပေးလိုက်ပါဦးညီလေးရပြီလားဟုတ်တယ်ဖွင့်တာဖွင့်လာပြီးသွားပြီဗျာဟုတ်ကဲ့လာမန်လာမင်းမင်းတို့ရပါပြီခင်ဗျာအဲကျွန်တော်လာမင်းကို sorry sorry ကိုလာမင်းပါပါခင်ဗျာဘယ်ယူ啊အဲတရားကိုမေးချင်ပါတယ်ဟိုတရားရှင်းပြတာအချက်ထဲမှာလေဒီအငုံစိတ်ပေါ်လာတဲ့ခါမှာလူတွေကဒီသူတို့ရဲ့ emotion နဲ့တုံ့ပြန်တတ်ကြရပေါ့နော်ဒါပေမဲ့တစ်ခါလေးမှာကျွန်တော်တို့မှာလေဒီလို inferiority inferior ဖြစ်တဲ့အခိုက်အတန့်မျိုးရှိတယ်ပေါ့နော်ဒီလိုမျိုး inferior ဖြစ်တဲ့အခိုက်အတန့်မျိုးတွေကိုဘယ်လိုမျိုးဟိုဘယ်လိုမျိုးနည်းနဲ့ဟို prevent လုပ်ထားနိုင်မလဲပေါ့နော်ဒါပြီးတော့အဲ့လို inferior ဖြစ်တဲ့အခိုက်အတန့်တွေကိုကျော်လွှားနိုင်လို့ပေါ့အဲ့ဒါကိုသိချင်ပါတယ်ဟုတ်တယ်ပြကျွန်တော်အဲ့ဒါလေးနည်းနည်းတည်းဟိုထည့်ပြောကြည့်သွားတယ်အငုံစိတ်ကတော့လူတိုင်းမှရှိနိုင်တာဗျဒီလားလူတိုင်းမှရှိနိုင်တယ်ပုံစံလူစုံလည်းရှိနိုင်တယ်အင်မတန်ချမ်းသာကြွယ်ဝတဲ့တစ်ထည်မှလည်းတခြားသူ့ရဲ့အားနည်းချက်ကလေးတစ်ခုခုပေါ်မှာအငုံစိတ်ရှိနေနိုင်တာပဲအင်မတန်နာမည်ကြီးရဲ့ celebrity တယောက်မှလည်းလူမသိသူမသိကိစ္စတစ်ခုပေါ်မှာသူ့အငုံစိတ်ကရှိနေရှိနေတာပဲအဲ့လူတိုင်းကငုံစိတ်ရှိနိုင်တယ်ဘယ်ကွက်တာမသိတာဘယ်တော့နဲ့သွားဖွင့်မိရယ်မှန်းတာမသိတာရှိလို့ရှိနေကြတယ်အကောင်းဆုံးကဘာလို့ပါလဲဆိုတော့ကိုယ့်ကိုယ်ပြန်သုံးတဲ့ငါ့ရဲ့အားနည်းချက်ကပါလေကိုယ့်ရဲ့အားနည်းချက်ကိုအချင်းချင်းဖက်မှန်သုံးသပ်ဘူးရင်သူများအဖြစ်မတည်ခင်ကိုအဖြစ်တယ်ပါကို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 ရင်အဖြစ်တယ်ပါကျွန်တော်တို့အရွယ်ကသူများကိုအဖြစ်တရားပဲအရွယ်မဟုတ်တော့ကိုအဖြစ်ကိုကိုမြင်အောင်ကြည့်ပြီးနောက်ထပ်အဲ့လိုအဖြစ်မျိုးမဖြစ်အောင်မလုံးမရောနေရမယ့်အရွယ်ရောက်နေပြီဆိုတော့ကိုကိုပြန်ကြည့်ရကိုအဖြစ်ကိုကိုပြန်ကြည့်ရကိုအဖြစ်ကိုကိုအပြစ်မှန်းသိတယ်ကိုအားနဲ့ကျန်မှန်းသိတယ်အဲ့ဒါကိုအချင်းချင်းဖက်မှန်လိလသုံးသပ်ထားရင်အဲ့ရောက်ကလာထိနောက်ကို inferiority complex ကဘုံတိုင်းပေါက်ဝဲတော့အဲ့အချင်းချင်းဖန်ဖန်မိမိကိုကိုမိမိပြန်လိလပါငါဘာမှားနေလဲငါဘာလိုအပ်ချက်ရှိတယ်ငါ့ရဲ့အားနဲ့ချက်ကပါလေခဏခဏသုံးသပ်ပါမညာတန်းသုံးသပ်ပါဒီခါကြီးကကျွန်တော်ကိုကိုညာပါအဲ့ဒါကတော့ငါလေးဖြစ်တယ်ငါဖြစ်တာမဟုတ်ပါဘူးလေမိမိလည်းဖြစ်တာဟာဆိုတော့ဒီခါလေးမှာကျွန်တော်အញ្ញံချင်းလည်းပြန်နေပြီသိလားမင်းငါညံ့တာဘာဟုတ်သေးလို့ဟိုကောင်းတာငါတတော်ဘူးဆိုလေဆိုအဲ့ဒါမျိုးလေးတွေအညံ့ပြိုင်တဲ့စိတ်ကလေးတွေကိုဖြောင်းကိုယ့်ရဲ့အဖြစ်ကိုကိုမြင်အောင်ကြည့်ကိုယ့်အဖြစ်ကြည့်ရတော့အများကြီးမဆုံးပြလူမဖြစ်နေအများကြီးပဲအဲ့ဒါလေးတွေကိုဒါအဖြစ်ဖြစ်တယ်ဒါမကောင်းတဲ့နေရာဖြစ်တယ်ဒီနေရာမှာပြင်ရမယ်အချင်းချင်းဖန်ဖန်မွေးထားပြီး inferiority complex တန်ကိုတော့ခံရတာတွေ့ရပါတယ်ကျေးဇူးပါဆရာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုလာမင်းဟိုကကျွန်တော်ကိုဝင်းအောင်ကိုဖွင့်ပေးလိုက်ပါပြီခင်ဗျာဟုတ်ကိုဝင်းအောင်မေးလို့ရပါပြီ။ဟုတ်ကဲ့ဆရာ။ Hello
ဟုတ်ကဲ့ကျွန်တော်အတွေ့အကြုံလေးနဲ့ရှင်ပြီးတော့အမေကုန်းလေးတစ်ခုမေးချင်ပါတယ်ဘယ်လိုလဲဆိုတော့တခါလေးကြာရင်ကျွန်တော်တို့ဘဝမှာဒီကိုလေးထားတဲ့ professional တွေရှိတယ်ပေါ့နော်အမဘောလုံးသမားလည်းဘောလုံးသမား professional လေးထားမယ်ဆိုင်ဆရာလည်းသူရဲ့ဟာရှိမယ်ဆိုင်ဆရာဝင်ဆိုလည်းဆရာဝင် professional ရှိမယ်အဲ့လိုမျိုးရှိတဲ့အခါမှာကိုလေးထားတဲ့ professional တစ်ခုကိုစော်ကားခံရတဲ့ဖြစ်စဉ်လေးဖြစ်ခဲ့ကြရတယ်ပေါ့ကျွန်တော်ကိုယ်တိုင်လည်းကြုံမှုတယ်ပေါ့ကြုံမှုတော့ခါကြတော့ကျွန်တော်ကအဲ5မိနစ်10မိနစ်နိုင်ဝဲလောက်ထိုင်ပြီးတော့စဉ်းစားလိုက်တယ်စဉ်းစားလိုက်ပြီးတော့ခါကြတော့အကူစော်ကားတယ်လို့ယူဆတဲ့ဖြစ်စဉ်တကူလုံးကိုကျွန်တော်သွားပြီးတော့ပြောပြရှင်းလိုက်တယ်ပေါ့အဲ့ဒီမှာကျွန်တော်နိုင်ဝဲလောက်စဉ်းစားပြီးမှသွားရှင်းလိုက်တယ်ရှင်းလိုက်တဲ့အခါမှာဟိုကိုယ့်ကိုဒီလိုမျိုးကိုယ့်ရဲ့ professional ကိုစော်ကားတာကိုမကြိုက်ဘူးဆိုတဲ့အကြောင်းကိုအဓိကထားပြီးတော့ရှင်းလိုက်တယ်ပေါ့နော်ရှင်းလိုက်ပြီးတော့ခါကြတော့ဒီကိစ္စကပြီးသွားတယ်ပေါ့ထတ်တော့ထုတ်တော့ထုတ်တော့ဟိုဘာမှတော့တုံ့ပြန်မှုတွေမရှိတော့ဘူးအဲ့တော့ခါကြအဲ့လိုမျိုးစဉ်းစားပြီးတော့သွားပြီးတော့ရှင်းပြလိုက်တယ်ဒါသူတို့တွေမှားပါတယ်ဆိုတဲ့အကြောင်းကိုရှင်းပြတာမျိုးပါရောကောင်းရဲ့လားပေါ့အခု professional ကိုစော်ကားတဲ့ခါမှာဟိုအတိခံလိုက်ပြီးတော့ပဲနေတာပိုကောင်းရဲ့လားပေါ့အဲနည်းနည်းစွေစွားတစ်ခါတလေကြာရင်ဖြစ်လို့ပါဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျဟုတ်တယ်အဲ့ဒါလေးကျွန်တော်ပြောပြချင်သွားတယ်ရှင်းပါလားအတိခံလိုက်ပါလားဆိုတဲ့အဲမှာကိုယ့်ရဲ့ပြိုင်ဘက်ရဲ့ဉာဏ်ပညာအဆင့်တော့မမှုတည်တယ်ကိုယ့်ရဲ့ပြိုင်ဘက်ရဲ့ကိုယ်နဲ့ clash ဖြစ်တဲ့လူရဲ့ကိုယ်နဲ့ညှိတဲ့လူရဲ့ဉာဏ်ပညာအဆင့်တဲ့လုံးသားအဆင့်တဲ့ဘုံမူတည်ပြီးကျွန်တော်ကအဲ့ဒါရှင်းရတာကိုယ်နဲ့ clash ဖြစ်တဲ့လူကဉာဏ်ရည်လေးတစ်စုံတရာရှိတယ် open mind လုံးသားလည်း open mind ဖြစ်တယ်ကိုရှင်းပြတာကိုနားထောင်လိုက်နဲ့နားလည်းရှိတယ်ဆိုတော့ okay ကိုကတော့မှန်တယ်အဲ့လိုရှင်းပြတာရှင်းပြမှသူသိမှာပေါ့မသိရင် तू not fuck မသိလို့ဆိုပြီးဒါမျိုးထပ်ပြီးဒီလို form ထပ်လောက်လာနိုင်နေတာပေါ့အဲ့တော့ကိုရဲ့ကိုယ်နဲ့ပတ်သက်တာကြုံနေရတဲ့သူဟာနှလုံးသား level ဉာဏ်ကြီး level စိတ် level ကိုကတွက်ဆပြီးတော့ရှင်းပြတဲ့လူကိုတော့ကြီးတယ်ပေါ့ရှင်းပြရမယ်ဉာဏ်ကြီးကလည်းနေပဲကိုပြောတာကနားဝင်တော့တဲ့ရေးချင်းလည်းမရှိဘူးသူ့စိတ်ထဲမှာသူ့ဒါမှဒါသူ့ဟာသူပဲဟုတ်ထင်နေတဲ့လူမျိုးသူဆိုပြောလို့ကိုမရဘူးကွာဆိုတဲ့တရားသေးလူမျိုးဘာရှိကရက်ကိုမရနဲ့ကွာဘာရင်မဲစားမယ်ကွာဆိုတဲ့အဲ့လိုလူမျိုးဆိုရင်တော့ကိုယ်ရောရှင်းပြလဲမောတယ်အဲ့လိုမျိုးဆိုတော့ဖြစ်လို့ရှိလိုက်ပါအဲ့တော့ကျွန်တော်တို့ကကိုနဲ့ clash ဖြစ်တဲ့လူရဲ့ဉာဏ်အတိတ်နဲ့နှလုံးသားအတိတ်နဲ့ကိုလည်းကျွန်တော်တို့ clash ပြီးတော့ကျွန်တော်တို့ကံပြေဖြစ်ရှေ့ရပါမယ်လို့ကျွန်တော်နေနဲ့အကြံပြုချင်ပါတယ်ဗျာကျေးဇူးတင်ပါတယ်ဆရာဟုတ်ကျေးဇူးပါကိုရောဆရာဟိုကလေ user ဆိုတဲ့တယောက်ကမေးထားတဲ့မေးခွန်းလေးတစ်ခုရှိရယ်เนาะကျွန်တော်တို့ပြောပြပေးပါမယ်ဆရာပြောသွားတယ်တဲ့ topic နဲ့မဆိုင်ပေမဲ့ဆရာရဲ့ account မှာတဲ့တခါတလေအချစ်ကြပြလေးတွေရန်ဖာရန်ခါတွေ့ရသေးတယ်တဲ့အသက်အရွယ်အပိုင်းခြားတစ်ခုရောက်နေတဲ့ဆရာရဲ့အချစ်အပေါ်အမြင်လေးသိကျင်ပါတယ်တဲ့ငငယ်ကနဲ့ဘာခွာဘာတွေခွာသွားလဲဆိုတာပါတဲ့ audio မရလို့ admin တွေကတစ်ဆင့်မေးပေးလို့ရရင်မေးပေးပါတဲ့အချစ်ကြောင့်ဆရာပြောပြောလေးပါဆရာအချစ်ကြောင့်ဟဲ့တပွဲသက်သက်လို့အောင်မထင်နဲ့ငယ်တော့ကတော့ကွန်ပဏီတီကိုချစ်တဲ့အချစ်ကိုအချစ်လို့ထင်ဘူးတယ်တကယ်လည်းချစ်တာပါအဲ့တော့လည်းမညာပါဘူးလူသာပြောင်းသွားတယ်အဲ့ပြောင်းသွားလူတွေကလုံးတော့တကယ်ချစ်တာကြီးပဲအခုတက်လာစင်တာနီးလာတဲ့ခါကျတော့အချစ်ဆိုတာသူများကိုမချစ်ခင်ကိုယ့်ကိုယ်ကိုအရင်မှန်မှန်ကန်ကန်ချစ်တတ်ဖို့ကိုရေးကြည့်တယ်ဆိုတာလေးကိုသိလာပါတယ်ကိုအရင်မှန်မှန်ကန်ကန်ကျတာပြီအမ်မြူးစ်ပြသွားလို့ဆရာဆရာရလားမသိဘူးအမ်ဆရာမတင်မေးကောင်မဖြစ်စေချင်ဘူးထင်တယ်အချစ်ကြောင်းပြောတော့ဆရာအမ်မြူးစ်ပြသွားအော်တိုပြသွားတယ်ဆရာအချစ်တွင်းပြောရပါလိမ့်မယ်ခုနကစကားအကြောင်းတည်းပြီမယ်လို့စစ်ပိုင်းပြီးပြောမယ်ဆိုလို့ရှိရင်တော်တော်ရှည်လေးကပြောရပါမယ်မိမိကိုမိမိဆိုတဲ့စကားပါပါတယ်အရင်ဆုံးဆိုတဲ့စကားပါပါတယ်မှန်မှန်ကန်ကန်ဆိုတဲ့စကားပါပါတယ်ချစ်တတ်ရမယ်ဆိုတော့ပါပါတယ်အဲ့ဒါဒီကုလုံးတစ်စီပိုင်းကြီးနေရှင်းပြီးပြောရဆိုရင်ဒါကြီးရှည်တော့ပါလိမ့်မယ်အဲတို့ဆုံးမဲ့ပြောကြပါစုကိုမှန်မှန်ကန်ကန်မချစ်တတ်ဖေးနေအချို့ကကြတော့တိရစ္ဆာန်လေးတွေကိုချစ်ပါလို့ပြောရဲလူသားတွေကိုချစ်ပါလို့ပြောရဲပဝန်းကျင်ကိုချစ်ပါလို့ပြောရဲတဘာပဝန်းကျင်ကိုချစ်ပါလို့ပြောရဲဘာတွေကိုပဲချစ်ချစ်တခြားကောင်မလေးတွေကိုပဲချစ်ချစ်
တဘာဝပုံဝင်ကြီးပဲချစ်ချစ်လောကကြီးပဲချစ်ချစ်လူသားတွေပဲချစ်ချစ်ကိုယ့်ကိုယ်ကိုချစ်တဲ့အချစ်ကိုမှန်မှန်ကန်ကန်မချစ်တတ်သေးရင်သူများပေါ်သွားချစ်တဲ့အချစ်ဟာပုံပြတ်သွားတယ်ဘာဖြစ်သွားလဲဆိုတော့တိရစ္ဆာန်လေးကိုချစ်တယ်တိရစ္ဆာန်လေးတွေကိုချစ်လို့ပြောရင်းကနေကိုယ့်ကိုယ်ကိုတိရစ္ဆာန်တွေကိုကယ်တင်နေတဲ့လူသားကြီးမဟာလူသားကြီးတယောက်ထင်လာတယ်လူတွေကိုချစ်တယ်လူတွေကိုချစ်တယ်လို့ပြောရင်လည်းအဲ့လူတွေကိုကိုယ်ကပဲဥဆောင်နေရသလိုလို့အဲ့လူတွေတာဝန်တွေကိုကိုယ်ကပဲထမ်းဖို့နေရသလိုလို့ကိုယ့်ရဲ့အတ္တတွေကရှိလို့ထွက်လာတယ်လူတွေကိုယ့်ကိုယ်တကယ်မချစ်တဲ့သေးလူကအတ္တတွေထွက်လာတာတပည့်တွေကိုချစ်တယ်တပည့်တွေကိုချစ်တယ်လို့ပြောရင်လည်းကိုယ်ကပေါင်းချင်စိတ်လန်းဆိုပြီးအတွက်ကယ်တင်နေရတဲ့လူသားကြီးလို့ပါလို့ကိုယ့်အတ္တထွက်လာတယ်ဒီလိုကိုယ့်ကိုယ်ကိုအရင်ချစ်တယ်မှာကိုယ့်ရဲ့အတ္တရော့သွားတာကိုယ့်ရဲ့အတ္တမရှိမှသူများကိုတကယ်ချစ်လို့ရအဲ့လိုမှမဟုတ်ရင်တော့မင်းကချစ်တယ်ဆိုပြီးလက်ဆွဲထားတယ်ချစ်တာဟုတ်ဘူးကိုဘွားမှာလက်ဟာနေတဲ့အပေါက်ကိုအဲ့တယောက်နဲ့ဖြည့်ဖို့ကြိုးစားတာအဲ့လူကိုဖမ်းဆွဲထားပြီးကိုဘွားကလည်းကိုမလို့ကျွန်တော်အပေါက်ကိုဖြည့်တာသူ့ကိုစားသုံးတာကိုဘွားမလုံခြုံမှုကိုသူနဲ့ပါတီပိတ်ဆို့ကိုကြိုးစားတာသူ့ကိုအသုံးချတာအခုဒီရွယ်မှာတော့သူများကိုအသုံးချပြီးကိုဘွားရဲ့အပေါက်တွေကိုဖာဖို့ကျွန်တော်မကြိုးစားတော့ပါဘူးအပေါက်တွေရှိနေလေကျွန်တော်ဘွားရဲ့အပေါက်တွေကိုဒီတိုင်းပဲထားပါတော့မယ်ကိုကိုကိုအရင်နားလဲအောင်ပြောသွားပါမယ်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဆရာအခုနောက်ဆုံးအနေနဲ့မကြော့ရင်စောမကြော့ရင်စောနောက်ဆုံးအနေနဲ့မေးခွင့်မေးပေးမေးခွင့်ပြုမယ်နော်အပြီးရင်တော့ဆရာမဂျူးလက်ကိုကျွန်တော်တို့ပြပါမယ်နော်မကြော့ရင်စောမေးဦးမလားမသိဘူးခင်ဗျမကြော့ရင်စောမေးခွန်းမေးတာမဟုတ်ဘူးထင်တယ်ဗျသူကခုနကတည်းကမေးထားတဲ့ဟာကိုပြန်ဖြေပေးနေတာသူ့ရဲ့အမြင်နဲ့ပြန်ဖြေပေးနေတာအော်မေးပါလားဘယ်ရောက်လဲဘယ်ရောက်လဲအဲမေးလိုက်မှာဟုတ်မေးပါဆရာခုနကဆရာဖြေသွားတာလीဟိုဟိုညီမလေးတစ်ယောက်ကမေးတယ်ကိုကကိုကဒေါသနဲ့မတုံ့ပြန်ဘူးဒါပေမဲ့ကိုကနစ်နာတဲ့သူဖြစ်သွားလို့ရှင်ဘယ်လိုလုပ်ရမလဲဆိုတော့ဆရာအကြံပေးတယ်ကိုရဲ့ပျော်ရွှင်မှုနဲ့လဲလိုက်ဖို့ဒါတန်သလားမတန်ဘူးဆိုရင်မတုံ့ပြန်မဲနေလိုက်တာကို့အတွက်ပိုတန်တယ်လို့ပြောရပါဘူးဒီမဲ့ဘာမှမတုံ့ပြန်မဲနေလိုက်ခြင်းအပြင်ကိုကလည်းနစ်နာတဲ့လူဖြစ်သွားခြင်းအပြင်ဟိုပျော်ရွှင်မှုကရဖို့ခဲရင်တယ်လို့ထင်တယ်အဲ့ဒါကြတော့ဟိုပျော်ရွှင်မှုရဖို့ကဖြစ်နိုင်လားဒါမှမဟုတ်ရင်စိတ်ထဲမှာပဲတနှုံနှုံဖြစ်နေမလားအဲ့ဒါလေးဆရာတော်ရှင်းပြရပါစိတ်ထဲမှာတနှုံနှုံဖြစ်နေမှာဘယ်လိုလုပ်ပြောတော့လဲအဲ့ဒါဒါပေမဲ့ကိုကဘလို့နင်းနဲ့မှမတုံ့ပြန်လိုက်ရဘူးပေါ့နော်ဟိုတုံ့ချင်းချင်းတော့ချင်းရပြီသူကတုံ့ကိုတုံ့ပြန်ခြင်းနေဆဲစိတ်ကပေါ့မတုံ့ပြန်ရတော့မချင်တတ်ဘူးဆိုတဲ့ဘောရှိတယ်ကျမရဲ့စိတ်ထဲမှာကြတော့အတွေ့အကြုံကလေဟိုကျမတို့ကအငဲလဲဒီဟာတွေကအလုပ်ထဲမှာကြုံနေရတာဟာပေါ့ကြုံရတာပေါ့ကျွန်တော်လည်းကြုံရတာမြဲနဲ့ကြုံနေရတာဆိုတော့ကျမတို့မနီးပေါင်းစုံနဲ့ဟိုအတွေ့အကြုံဘယ်လိုပြောမလဲအဲ့ဒီအဲ့ဒီကိုယ်လာပြီးတော့ဟိုဟိုအဲ့လို emotion ဖြစ်အောင်လုပ်တဲ့ခံရတဲ့ experience တွေကတော်တော်များတယ်အဲ့ဒီဟာတော်တော်လေးများတယ်တော်တော်လေးလဲအဲ့လာကြီးက challenge ဖြစ်တယ်ခုနလိုဒေါသကြီးနဲ့တုံ့ပြန်လိုက်ရင်လည်းတေးကြတယ်ကိုကမှားသွားပြီလို့မျိုးကိုကမှားသွားပြီဆိုတာကိုကလုံးဝဟိုဘယ်လိုပြောမလဲတိတ်ခါရှိရှိနဲ့ဟိုအများရဲ့ impression ကိုလည်းလုံးဝမရနိုင်ဘူးဒေါသနဲ့တုံ့ပြန်လိုက်တဲ့တက်လေအများကိုဘလို့မအထင်မကြီးဘူးဒီတုံ့ပြန်တဲ့ဟာကိုဘလောက်ပဲမှန်နေပါလိမ့်စီဟိုဒေါသနဲ့တုံ့ပြန်လိုက်ပြီသူကမှလည်းဟိုကိုရဲ့တုံ့ပြန်မှုကိုတန်ဖိုးမထတော့ဘူးဆိုလိုတာကလေကိုဘလောက်ပဲမှန်မှန်ကိုအဲအဲကြောင့်မို့လို့တုံ့ဘာမှမတုံ့ပြန်မဲ့နေတာဆက်ဆိုင်ဒီထက်ကောင်းတဲ့နည်းရှိသေးလားပေါ့နော်ဆရာဘလို့ကြံပေးချင်တယ်ဒီထက်ကောင်းတဲ့နည်းရတော့ဆောဆောစွေးနေသွားတယ်ပဲလေသူ့ရဲ့ဉာဏ်ကြီးသူ့ရဲ့နှလုံးသား level သူ့ရဲ့ဉာဏ်ကြီး level ပေါ်မူတည်ပြီးဒါကျွန်တော်တို့အဲ့ခါကြရတော့ဗျတိုင်းတည်ပြီးဖြစ်ရှင်လို့ရမယ့်လူတယောက်ယောက်ရှိတော့ပိုကောင်းတယ်ဟို gesture တော့ပေါ့နော်ဆိုတော့အဲ့လိုရှင်းပါပဲအဲ့လိုရှင်းပါပဲအချိုးချောင်းပြောပြီးတော့ဟုတ်ကျွန်တော်တို့က transparency ရှိရှင်းမယ်ဆိုရင်ရှင်းလို့ရပါတယ်အဲ့ခါကျတော့ကျွန်တော်ဘာပြောချင်တာလဲဆိုတော့အဲ့ဒါကကျွန်တော်တက်ပြောဖို့ခေတာအကြောင်းအရာတစ်ခုဖြစ်နေလို့ဗျအဲ့ဒါကြီးကစလိုက်လို့ရှင်းဆုံးတော့မဟုတ်ဘူးဘာလို့ဆိုတော့ကျွန်တော်ဟိုမြတ်စွာဘုရားအောင်ခြင်းရှိပါပြောချင်နည်းနည်းကြီးကျယ်သွားပြီဟုတ်ဘာလို့ဆိုတော့မြတ်စွာဘုရားအောင်ခြင်းရှိပါမှာအများသောအပြန်ပြောကြတာမြတ်စွာဘုရားမေတ္တာနဲ့အောင်နိုင်တယ်မေတ္တာနဲ့အောင်နိုင်တယ်ဟုတ်ဟုတ်အောင်ခြင်းရှိပါဆိုလို့ပြန်ကြည့်လိုက်
မြစ်တန်နဲ့အောင်တန်နဲ့တစ်ခုလို့ခုပဲရှိတယ်ဟုတ်ကဲ့မာနကလာတယ်ဘယ်ကိုရန်ပြုတ်ဖို့ကျန်တယ်ပလင်ကိုလူဖို့ကျန်တယ်သူဘာနဲ့ရှင်းလဲဆိုတော့တက်တည်နဲ့ရှင်းလာတယ်ဟုတ်ကဲ့တို့ယုံနာမြူနာပါတာကျွန်တော်စကားအဖြစ်စကားအလင်ကအလင်ဂရီအဖြစ်ပြောတာဘောတုံဂရီနဲ့နှစ်ကိုတိုင်တယ်လေသူဘောဆက်ဆက်ပြုတ်ခဲ့တဲ့ကုသိုလ်တွေသူရေသက်ချခဲ့တဲ့ကုသိုလ်တွေကိုတိုင်တယ်အတူတူတိုင်ရဆိုဝတ်တုံတွေကိုတိုင်ကြတာဟုတ်တတိယပြောသူဘာနဲ့ရှင်းလဲဆိုပြောတော့ဗျာတက်တည်နဲ့ရှင်းဒီပလင်မင်းမပိုင်ဘူးငါဒီပလင်ကိုရဖို့ဒီဒီကမှာဖျားဖြစ်ခြံရဖို့ပဲငါဘောဆက်တာအားထုတ်ထားတယ်ထုံလုံးထားတယ်ခြားထားတယ်ရေစက်တွေရှိတယ်ဆိုပြီးတက်တည်နဲ့ရှင်းတာတခုဗျာဟုတ်ကဲ့ဟုတ်ကဲ့မသစ္စကပြပိုင်းနေဝါရချင်းပြိုင်သစ္စကပြပိုင်းကရှုံးနေတာဖျားမိတယ်ဘယ်ကုန်းနေဖြစ်နိုင်တော့သူရှုံးနေပြီဆိုတော့သိတယ်အဲ့မှာငါတအားကြီးကဘာလို့တလဲဆိုတော့ကျွန်တော်ရှုံးလာပြီလို့ဝင်းမခံဘူးပီတီတီကတ်တယ်ကြီးလောက်နေတာကျွန်တော်ပုံမှန်ကျမသစ္စာပရိုဂရမ်လို့ခေါ်တယ်ဘုံကြီးပဲသူဘုံမှန်းလည်းတည်တယ်ဒါပေမဲ့ပီတီတီကတ်တယ်ကြီးပဲအဲ့ဒါမျိုးဆိုပါဘုရားမြင့်တန်နဲ့အေးပါကွာအဲ့ဒါဆိုလည်းတော့တော့မပြောဘူးဟုတ်ကဲ့ဒါကဘယ်သူဝင်ရှင်းမရဆိုတော့သူ့ထက်ပါဝါကြီးကြားမင်းရလားရှင်းပြရဟုတ်ကဲ့တချို့ကိစ္စတွေကကျတော့သူ့ကိုနိုင်တဲ့ပါဝါကြီးတွေကောင်လို့ရပြဟုတ်တယ်ပီတီရှင်းရတဲ့ကောင်လို့တယ်သူ့ကိုနိုင်တဲ့ပါဝါကြီးတွေကောင်ခေါ်ပြီးရှင်းတဲ့ကရှင်းရတယ်ဟုတ်ကဲ့နဂါမင်းနော်ဘုရားနဂါမင်းရဲ့ကြတော့ဘယ်လိုရှင်းလဲဆိုတော့ဟိုနဂါလူမိုက်လူမိုက်ဆိုတော့သူ့ကိုမြစ်တာတဲရတယ်မရဘူးဒီမှာမောက်ကလည်းသူ့ရဲ့တကိုးသုံးပြီးတော့ရှင်းရတယ်ဆိုတော့ကျွန်တော်လက်ဆရာဖြစ်ရှင်းကြီးဒီမှာကျွန်တော်ဒါကြီးကိုပြောနေတာဝဲဝဲဖြစ်သွားလိမ့်မယ်နောက်ကြုံတဲ့ခါကျတော့အဲ့အဲ့ဒီဟာကိုတက်တက်ပြဿနာကျွန်တော်ပြောဆိုပါဗျာတက်တာမြောက်မြေစုဖြစ်ရှင်းခဲ့တယ်ဒီတက်တာဖြစ်ရှင်းခဲ့တဲ့လီပေါင်းများဆိုအောင်ကျွန်တော်တကိုးချင်းထုတ်ပြောတော့ပါဦးအဲ့ဒါတွေကလည်းတော့ကိုဘွားမှာတကယ်အောင်ကြပါတယ်။ဟုတ်ကဲ့စောင့်နေပါမယ်ဆရာ။ဟုတ်ဟုတ်ဟိုပါအင်္ဂုလိမာလာလူတက်သမားသို့တော်အဲ့လူတက်သမားဉာဏ်ရည်ရှိတယ်။သူ့ဉာဏ်အလင်းပွင့်သွားတော့အောင်ပြောနိုင်တယ်။ဟေးရှင်းကောင်းပါမပြီးနဲ့။ဆောက်ပြပြန်ပြောတယ်ပြီးနေတာငါမဟုတ်မင်း။ဟုတ်တခွချင်းဉာဏ်အလင်းပွင့်သွားတယ်။ဟုတ်ဒါပဲဉာဏ်ကောင်းတဲ့လူကျတော့ဉာဏ်ပွင့်ပြီးသားဖြစ်ရှင်ရတာ။အဲ့လူဖြစ်ရှင်တဲ့နည်းတွေကတော့မျိုးပုံပုံရှိပါတယ်။အဲ့အရာတွေကိုနောက်တစ်ခွဲကြရင်တက်တက်ခေါ်ပါမယ်အခုအဲ့လိုကိုယ်လာပြီးဘူးလေးလုပ်တဲ့လူကိုလည်းကြည့်လိုက်ပါဦးကိုယ်လာလို့တက်သိနေရှင်းလို့ရတဲ့လူလားသူကပူပါပါကြည့်ဆိုဂျာမင်းခေါ်ပြီးကဲလုတ်ဒီမှာပေကဲလုတ်နေတယ်သူမှားရလားနဲ့သူကပါပါကြည့်လို့ခေါ်ပြီးရှင်းရမယ်လူလားညံကောင်းလို့သူညံအလင်းပွင့်တော့မင်းမှားနေရတော့ဒီမှာကြည့်ဆိုပြီးညံလင်းပွင့်တော့ပြောလို့ရမယ်လူလားသူနဲ့တက်ဆိုင်နေလောင်တော့ပါနာလာဂီလို့ကောင်းမျိုးဖြစ်နေရတော့ဘလို့မှရှင်းလို့ပြောတလေးဆန်တလေးဆန်ရက်ကလည်းမူးနေသေးတယ်။ဖြစ်တော့သားထားလိုက်။တော့မူးပြီးလဲသွားလိုက်။စင်မကြီးကဒူးဒူးကရှာဖြစ်သွားလိုက်။အဲ့တော့နောက်ဆုံးမရနိုင်တဲ့ကောင်ကြောင့်စင်မကြီးကဒူးဒူးကရှာအကွက်နဲ့ပဲရှင်းလိုက်ပါလိမ့်မယ်။ဟုတ်ကဲ့။ကျေးဇူးပါဆရာ။ဟုတ်ကဲ့ဆရာကျေးဇူးအများကြီးတင်ပါတယ်ဆရာ။ဟုတ်နော်တော့ဝဲပြောပါဆိုတော့ပြေးစားတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဆရာ။ဆရာပြောခဲ့တဲ့စကားတွေအားလုံးကျွန်တော်ဒီညတော့တော့ကြောက်စင်စားရအောင်ဒီညလုံး။